လုံးမေမင်္ဂလာပါဆရာမဒီနေ့ Grade 11 Mathematics Theoretics Chapter 6 Sequences and Series က Exercise 4.6 ကနံပါတ်2လေးပေါ့နော်ဒါလေးကိုဆွေးနွေးပြီးမယ်ဆရာမပုံစံတွေအကုန်လုံးကိုဆွေးနွေးပြီးဖို့အတွက်အချိန်မရှိတဲ့အတွက်အားရနာပါတယ်ပေါ့နော်ဒါလေးတစ်ပုဒ်တော့ဆွေးနွေးပြီးမယ် Okay ကြည့်အောင် Determine ဆိုတာဆုံးဖြတ်ပေးပါ The values မှာ s ပါပါတယ် values or h တန်ဖိုးများကိုဆုံးဖြတ်ပေးပါSo that, by the way, the sum to infinity of geometric series, GP, so that gains in my sum to infinity, so that count is in my jawline medio, is it she would dress so in? The gain ally, no? The gain ally, GP gain ally. The gain ally, my sum to infinity, so that S down bully, is it T she would dress so in? Tikame, she go, she need in a S down bully car, barry lay, telomule is of your kind of bar.ဆမောဒီအဓိက idea မင်းတို့သိပါတယ်ဆမောတို့ sum to infinity ကိုတွက်တိုင်းတွက်တိုင်းသူဒီဘယ်ချိန်မှရှိလဲဆိုတော့ modulus of r ဒီ less than 1ကြမှသာရှိတယ်လို့ဆမအမြဲပြောပါတယ်ဒီ idea လေးကိုအဓိကသုံးတာပါเนาะဆမအရင်ဆုံး gp ကိန်းတန်းလေးရင်ကူးလိုက်မယ်ဒါလေးက gp ဒီကိန်းတန်းလေးဆမတို့ sum to infinity ရဲ့ပုံစံနည်းဒီ s equal to a by 1 minus r ဒါကြောင့်မလို့ a သိရမယ် r သိရမယ် a ဒီဟောဒီကိန်းတန်းကြီးမှာ first term ကိုကိုစားပြောရကြမလို့u1 equal to a equal to 5 r ကိုလိုချင်ရင်ဆင်းလိုက်ဖြစ်တဲ့နောက်ကိန်းကိုဒီရှေ့ကိန်းနဲ့စားတယ် r က5 by 3 into h plus 1ဆိုတဲ့နောက်ကိန်းကိုဒီရှေ့ကိန်းဖြစ်တဲ့5နဲ့စားလိုက်တဲ့အတွက်ကြောင့်မလို့စားတဲ့အခါမှာဆင်မတို့ဟောဒီ5လေးနဲ့5လေးနဲ့ခြေွားတော့ဆင်မတို့1 by 3 h plus 1လေးရတယ် okay ဒါလေးပြီးသွားပြီပြီးသွားပြီဆိုဆင်မတို့အမြဲတမ်း sum to infinity ကိုရှာတိုင်းရှာတိုင်းဆင်မတို့အမြဲရေးနေကြဒါလေးမင်းတို့သိတယ် sum to infinity ya exist ရှိပါတယ် only if ဘယ်အချိန်မှာ only လို့သုံးတာနော် only အဲ့အချိန်တစ်ချိန်တည်းသာလည်းရှိတယ် modulus of r ဒီဘယ်သူထက်ငယ်ရမလို့ one ထက်ငယ်ရမယ်အဲ့ဒီအချိန်တစ်ချိန်တည်းသာလည်း sum to infinity တည်ရှိတယ်လို့ပြောတယ်အဲ့ဒီအတိတ်ပဲကို sum to infinity ပုံသဏ္ဍာန်ထုတ်ဖို့ပုံရဆမတော်ပြောခဲ့ပါတယ် modulus of r ဒီ less than 1ရဲ့အတိတ်ပဲက that is ဆိုလိုတဲ့အတိတ်ပဲကအာတမ်မို့ဒီအပေါင်းပဲဖြစ်ဖြစ်အနှုတ်ပဲဖြစ်ဖြစ်ဇင်မောက်ဒီဘယ်သူထက်ငယ်ရမလို့ဆို minus 1နဲ့ဇင်မောက်တော့အနှုတ်ဆိုရင်လည်း minus 1ထက်ငယ်ရမယ်အပေါင်းဆိုရင်လည်း1ထက်ငယ်ရမယ် sorry ပါ minus 1နဲ့1ကြားမှာရှိတယ်လို့ပြောတာဒါပဲเนาะ modulus of r ဒီ less than 1ဆိုရင်အတိတ်ပဲဒီဇင်မောက်ရဲ့အာတမ်မို့လေးဒီဘယ်သူနဲ့ဘယ်သူကြားမှာရှိတော့ဆို minus 1နဲ့1နဲ့ကြားမှာရှိတယ်ဆိုတဲ့အတိတ်ပဲဒါလေးဒီ formula derivation မှာဆွေးနွေးခဲ့ပါတယ်ဒါဆိုရင် r နေရာလေးမှာဆင်မဒီတန်မိုးလေးတွင်းလိုက်မယ် 1 by 3 h plus 1 less than 1ရမယ်နော်ဒါဆိုရင်သူ့ရဲ့အဓိပ္ပာယ်လေးကိုဆင်မခုနလေးပြောထားတယ်ဒီ modulus ရဲ့အဓိပ္ပာယ်လေးဒီ less than 1ရဲ့အဓိပ္ပာယ်လေးဒီ minus 1နဲ့1နဲ့ကြားမှာရှိတယ်လို့ပြောတယ်ဒါဆိုရင်ဟောဒီ r တန်မိုးဖြစ်တဲ့1 by 3 h plus 1လေးဒီ minus 1နဲ့ plus 1နဲ့ကြားမှာရှိမှာပေါ့ဒါကြောင့်မလို့ minus 1 less than 1 by 3 into h plus 1 less than 1ဒါလေးကိုရှင်းတဲ့အခါမှာမင်းတို့ငငယ်တုန်းကရှင်းတတ်ပါပါ1 by 3 1 by 3ဆိုတော့ဆင်မတို့ဒီခလေမှာ h ပဲလိုချင်တာဟုတ်ဒါကြောင့်မလို့သူ့ဘေးနားမှာသူ့နဲ့မြောက်ထားတဲ့အမ1 by 3ဆိုတော့၃နဲ့စားထားတာမလားမြောက်ချင်တယ်ဆိုရင်ဆင်မတို့ဒီ equation တစ်ချောင်းလုံးကိုဘာနဲ့မြောက်လိုက်မလဲဆိုတော့၃နဲ့မြောက်လိုက်မယ်တစ်ချောင်းလုံးကိုမြောက်ပါနော်ခြေသမျှအလုံးတွေကုန်လုံးကို၃နဲ့မြောက်လိုက်တော့သူ့ကို၃နဲ့မြောက်တော့ minus 3ဖြစ်မယ်သူ့ကို၃နဲ့မြောက်တော့3ဖြစ်မယ်သူ့ကို၃နဲ့မြောက်လိုက်တော့၃နဲ့၃နဲ့ကျေးသွားတယ်အော်ဒီလိုက် minus 3သူ့မြောက်လိုက်တော့3နဲ့3နဲ့ကြည်ွားတော့ဘာမှမရှိတော့ဘူး h plus 1လေးပဲကျန်နေသူ့3နဲ့မြောက်လိုက်တော့3ဒီကလေးမှာဆင်မက h လေးပဲလိုချင်တာဒါကြောင့်မဘာကြီးလုံးဆိုတော့ plus 1ဖြစ်နေတယ် plus 1ကိုပျောက်ချင်ဆင်မတို့ဘာလုပ်မလဲဆိုတော့ equation တစ်ချောင်းလုံးကိုဘာလုပ်ကြတော့တင်းနှုတ်ကြတယ်ဟုတ်တယ်နော်ဒါဆိုရင် minus 3ရတင်းနှုတ်လိုက်ရင် minus 4 3နဲ့ရတင်းနှုတ်လိုက်ရင်2ရတယ် h plus 1နဲ့ရတင်းနှုတ်လိုက်ပြီဆိုရင်တော့ h ပဲကျန်နေတယ်အကြောင်းမလို့ h ဒီ minus 4နဲ့2နဲ့ကြားမှာရှိပါတယ်။ဘယ်လောက်ဆိုပြီးသွားပြီ။အပြင်တော့ဒီနားလေးမှာဘာလုပ်တော့ဒါမင်းတို့သိတယ် equation တစ်ချောင်းလုံးကိုဘာလုပ်လိုက်တာတော့ Oh sorry ပါဆရာမအမြောက်ရေးပြရမှာနော်။ equation 3နဲ့စားထားဖြစ်တဲ့အကြောင်းမလို့ equation တစ်ချောင်းလုံးကိုဆရာမတို့3နဲ့အရင်ဆုံးမြောက်ပါတယ်။ဒါကြောင့်မလို့အရင်ဆုံး equation တစ်ချောင်းလုံးကို3နဲ့မြောက်လိုက်ရင်ဘာရတော့ဆိုတော့ဒီ equation လေးရလာပါတယ်။အဲ့ဒီ equation ဒီကြောင်းလုံးကိုဆင်မပေါက်လိုက်တော့ဆိုတော့
တက်နှုတ်လိုက်တဲ့အခါမှာဟောရီယာ equation လေးရလာပါတယ်။ဒါဆိုရင်အဖြေလေးရရပါပြီ။ x တွေ -4 နဲ့2နဲ့ကြားမှာရှိတယ်။ဒီလောက်မှာရက်ပေးလိုက်ရင်ရပြီ။အလုံးမဟုတ်သေးဘူးအဖြေကိုတိကျထုတ်ချင်တယ်ဆိုဒီလိုမျိုးထုတ်လိုက်လည်းရတယ်။ -4 နဲ့2နဲ့ကြားမှာဘယ်သူရှိတော့။နံပါတ်လိုင်းကိုမင်းတို့မြင်ဖို့ကတော့ -3 ရှိတယ်။ -2 ရှိတယ်။ -1 ရှိတယ်။0ရှိတယ်။1ရှိတယ်။h c ကျမတို့ -3 -2 -1 0 1ဖြစ်နိုင်ပါတယ်ဒါတော့ h ရဲ့တန်ဖိုးလေးတွေပါเนาะကျမတို့ဒီတိုင်းလေးဖော်ပြလိုက်ရပါပြီဒါဆိုရင်ဒီပုံစံလေးတွေအဓိကဘာလို့ပဲအသုံးပြုလဲလို့မေးရင်ကျမတို့ sum to infinity ဆိုတာကိုဖြစ်ပေါ်ဖို့အတွက်ဘယ်အချိန်မှာပဲရှိတယ်လဲဆိုတော့ modulus of r ဒီ less than 1ဖြစ်တဲ့အချိန်မှာပဲရှာလို့ရပါတယ် modulus of r less than 1ရဲ့အဓိပ္ပာယ်ကအာတမိုးတွေ -1 နဲ့ +1 နဲ့ကြားမှာရှိပါတယ်ဒီသဘောတရားလေးတစ်ခုကိုသုံးလိုက်ရင်ကျန်တဲ့ဟာတွေအကုန်လုံးကလွယ်လွယ်လေးကဲဒါဆိုရင်တော့ဒီပုံလေးကိုလည်းရလောက်ပြီလို့ဆရာမကယူဆလိုက်မှာပေါ့နော်ဆရာမကတော့ h ကိုဒီတိုင်းလေးပဲဆရာမထုတ်ပေးလိုက်တော့မယ် -4 နဲ့2နဲ့ကြားမှာရှိတယ်တချို့အတိအကျထုတ်ကျင်တယ်ဆိုဆရာမကခုနလိုရေးသလိုကဏ္ဍလေးတွေနဲ့အတိအကျထုတ်ပေးလို့ရတယ်ဟုတ်ပြီနော်ဒါဆိုရင်တော့ဒီပုံစံလေးကိုဆရာမရပြီလို့ယူဆလိုက်တော့မယ်အားလုံးကိုကျေးဇူးတင်ပါတယ်